ဲပါတီမဲပေးကြတယ်ကအားကြီးတယ်ကျမကတော့တော်စုပေါ့ဘာကြောင့်ဒီတော်စုပါတီကိုရွေးချယ်ကြရတယ်ကတော်စုကိုလားဘူကျော်အောင်စံဖခင်ရဲ့သမီးလေးဖြစ်တဲ့အတွက်ကျမတို့ရင်းနေလာတဲ့တော်စုကိုချစ်တဲ့အတွက်ကျမတို့တော်စုကိုပေးတာကသိကြတာကမှန်ကန်ကန်ဖြစ်ပါစေလို့ပဲကျမတို့ကတော့စူးကောင်းပါတယ်မှန်ကန်ရင်တော့အပြတ်တတ်နိုင်ပါတယ်သူတို့ကတော့လိုက်ညစ်ပတ်နေတာတော့များလွန်းနေတာပေါ့နော်